ကျွန်တော်အောင်ကိုလက်ပါကျွန်တော်ရဲ့တီးရှိပြည်သက်တွေနဲ့18နှစ်လုံးလုံးခွဲပါခဲ့ရပါတယ်အဲ့ဒီ18နှစ်မှာကျွန်တော်ကတခြားအမှုပညာရပ်တွေနဲ့ပဲဘဝကိုရှောင်လန်းခဲ့ရပါတယ်ဒါပေမဲ့ဒီစီတမန်တီးထုတ်လို့ရနေပြီးတော့ထုတ်လို့တဲ့ဒီ series တွေမှာကျွန်တော်ရဲ့နှစ်ပေါင်းများစွာကရေးဆက်ခဲ့တဲ့ကိုပိုင်တန်စင်ခေါင်းလောင်းလေးတွေမိနေပြီဆိုတဲ့ခြင်းနဲ့ပြန်လဲဆိုပြီးတော့ဒီဆိုပြီးရတဲ့အတွက်ဆောင်ရင်းဝင်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါခင်ဗျာThank you.